မင်္ဂလာပါရှင်ရေကုန်ခေတ်ရဲ့မနက်ခင်းသတင်းတွေကိုတင်ဆက်ပေးပါမယ်။မန္တလေးနန်းတွင်းကအလဲပိုင်းတိုင်းစစ်ရနာချုပ်ကိုရှော့တိုက်ဒုံ9လုံးနဲ့ပြစ်ခတ်တိုက်ခိုက်မှုစစ်တပ်ဘက်ကဗိုလ်ချုပ်တဦးအပါအဝင်24ဦးဟာထိခိုက်ဒဏ်ရာရှိပြီးသေဆုံးသူစီးရင်ကိုတော့ဆက်လက်စုံစမ်းနေဆဲဖြစ်ပါတယ်။လူငယ်တွေပြည်ရင်းကိုပြန်လာအလုပ်လုပ်ကန်ရန်လိုအပ်တယ်လို့ကြက်ဖို့ခင်ကပြောကြားလိုက်ပြီးရွေးကောက်ပွဲကနေထွက်ပေါ်လာတဲ့အစိုးရအသစ်ကြောင့်စီးပွားရေးပိတ်ဆို့မှုတွေရုပ်သိမ်းပြီးနိုင်ငံခြားရင်းနှီးမြှုပ်နှံမှုအသစ်တွေဝင်လာကအလုပ်ကိုင်တွေပေါများလာမယ်လို့လည်းဆိုလိုက်ပါတယ်။အီရန်ကအမေရိကန်ရဲ့စစ်ရေးချင်းချောက်မှုကိုပယ်ချလိုက်ပြီးအမေရိကန်တိုက်ခိုက်လာခဲ့ရင်ချက်ချင်းပြန်လဲတုံ့ပြန်တိုက်ခိုက်မယ်လို့သတိပေးတဲ့သတင်းပါဝင်ရန်ကုန်ခေတ်ရဲ့မနက်ခင်းသတင်းတွေကိုတင်ဆက်ပေးပါမယ်။အခုပထမဆုံးတက်ဆက်ပေးခြင်းတဲ့တဲ့ပုတ်ကတော့မန္တလေးမြို့နန်းတွင်းအလဲပိုင်းတိုင်းစစ်တနာချုပ်ကိုရှော့တိုက်တုံး9လုံးနဲ့ပြစ်ခတ်တိုက်ခိုက်ရမှာအကြမ်းဖက်စစ်တပ်ဘက်ကဗိုလ်ချုပ်တအုပ်အပါအဝင်24ဦးဟာထိခိုက်ဒဏ်ရာရှိခဲ့ပြီးသေဆုံးသူစီးရင်ကိုဆက်လက်စုံစမ်းနေဆဲဖြစ်တယ်လို့ Brave Warrior for Myanmar BWN အဖွဲ့ကတာဝန်ရှိသူတို့ကရန်ကုန်ခေတ်သစ်မီဒီယာကိုပြောပါရယ်ဇန်နဝါရီလ29ရက်နေ့မနက်4:30မိနစ်30လောက်မှာ Brave Warrior for Myanmar BWN အဖွဲ့ရဲ့ဦးဆောင်စီမံမှုနဲ့ No More Dictatorship NMD PDF အဖွဲ့ Shadow Mandalay အဖွဲ့နဲ့ Infinity အညာအဖွဲ့တို့ပူးပေါင်းကအလဲပိုင်းတိုင်းစစ်နာချုပ်လပခအတွင်ကိုတရားခွန်မမရှော့တိုက်တုံး9လုံးနဲ့ပြစ်ခတ်တိုက်ခိုက်ခဲ့ရမှာ3လုံးကိုအောင်မြင်စွာပြစ်ခတ်တိုက်ခိုက်နိုင်ခဲ့လို့လည်းသိရှိရပါတယ်။အကြမ်းဖက်စစ်ကောင်းဆောင်မင်းအောင်လှိုင်ကမန္တလေးကအထူးရောင်ရွေးကောက်ပွဲကျင်းပရာမဲယုံတွေကိုလာရောက်ကြည့်ရှုစစ်ဆေးပြီးအပြန်မှာရတရချေရန်တွေအလဲပိုင်းတိုင်းစစ်နာချုပ်လပခအတွင်းကိုခိတ္တဝင်ရောက်တဲခိုနေရလည်းဖြစ်ပါတယ်။မင်းအောင်လှိုင်ဟာဇန်နဝါရီလ29ရက်နေ့မနက်4:40မိနစ်လောက်မှာမင်းဝတ်တစားတွေဝတ်ဆင်ကမန္တလေးနန်းတော်အဝင်မင်္ဂလာတရားကနေပြီးပြည်တော်ဝင်မဲ့ရရချေရန်ရှိတယ်ဆိုတဲ့သတင်းတွေကြောင့်ညာရင်းချင်းစီစဉ်တက်ခိုက်ခဲ့တာဖြစ်တယ်လို့လည်း Brave Warrior for Myanmar BWN အဖွဲ့ကတာဝန်ရှိသူကရှင်းပြပါတယ်။ဒီတိုက်ခိုက်မှုအတွင်းမှာအကြမ်းဖက်စစ်တပ်ဘက်ကအရာရှိတွေအပါအဝင်ထိခိုက်ဒဏ်ရာရရှိသူ24ဦးရှိပြီးသေဆုံးသူအရေအတွက်ကိုတော့ဆက်လက်စုံစမ်းနေဆဲဖြစ်တယ်လို့လည်းသိရှိရပါတယ်။တိုက်ခိုက်မှုအပြီးမိနစ်ပိုင်းအကြာမှာပဲလက်နက်ငယ်တွေနဲ့ရန်တမ်းပစ်ခတ်တာမင်းကုန်းတောင်ရိုးဘက်ကိုလက်နက်ကြီးတွေနဲ့ပစ်ခတ်နေတဲ့အပြင် AR မြေရိုးအနောက်ဘက်စကိုင်းနဲ့ဝက်လက်မှာလည်း Jet Fighter တွေအဆက်မပြတ်ပြန်ဝဲနေရလို့ Brave Warrior for Myanmar BWN အဖွဲ့ကတာဝန်ရှိသူကရှင်းပြပါရယ် Brave Warrior for Myanmar BWN အဖွဲ့နဲ့ပူးပေါင်းအဖွဲ့တွေပစ်ခတ်တဲ့ short တိုက်ဒုံးတွေက3လုံးဟာအလဲပိုင်းတိုင်းစစ်နာချုပ်လပခအတွင်းကိုကြာရောက်ပောက်ကွဲတောက်ခဲ့တာဖြစ်ပြီးလပခတိုင်းမှုအိမ်ကိုလည်းထိမှန်ခဲ့ကြောင်းကနအူးစုံစမ်းသိရှိထားပြီး BWN Mission 50အတွင်းရန်သူဘက်ရဲ့ထိခိုက်သေဆုံးမှုအခြေအနေကိုဆက်လက်စုံစမ်းနေဆဲဖြစ်တယ်လို့လည်းသိရှိရပါတယ်ရှင်ဆက်လက်ပြီးတော့အကြမ်းဖက်စစ်တပ်လက်အောက်ခံကြမ်းဖို့ပါတီကရွေးကောက်ပွဲအနိုင်ရရှိတယ်လို့ကြေညာမှုပေါ်လူ့ခွင့်ရေးဆိုင်ရာအာဆီယံပါလီမန်အမတ်များအဖွဲ့ APHR ကတရားဝင်ရလဒ်အဖြစ်အပြင်းထန်ကန့်ကွက်လိုက်ပါတယ်မြန်မာနိုင်ငံမှာစစ်တပ်စီစဉ်ကျင်းပခဲ့တဲ့ရွေးကောက်ပွဲနဲ့အဲ့ဒီရွေးကောက်ပွဲမှာစစ်တပ်လက်အောက်ခံကြမ်းဖို့ပါတီကအနိုင်ရရှိခဲ့တယ်လို့ကြေညာခဲ့တဲ့အပေါ်ကိုလူ့ခွင့်ရေးဆိုင်ရာအာဆီယံပါလီမန်အမတ်များအဖွဲ့ APHR ကအပြင်းထန်ကန့်ကွက်လိုက်တာဖြစ်ပြီးတရားဝင်မှုမရှိတဲ့ရလဒ်ဖြစ်တယ်လို့လည်းထုတ်ဖော်ကြေညာလိုက်ပါတယ်။2021ခုနှစ်အာဏာသိမ်းခဲ့တဲ့စစ်တပ်ကစီစဉ်ကျင်းပတဲ့ရွေးကောက်ပွဲမှာဖိနှိပ်မှုချန်လှပ်မှုနဲ့အကြမ်းဖက်မှုတွေအောက်မှာပြုလုပ်ခဲ့တဲ့အထူးအယောင်ရွေးကောက်ပွဲသာဖြစ်တယ်လို့လည်းဆိုထားပါတယ်။ပြီးခဲ့တဲ့ဇန်နဝါရီလ25ရက်နေ့နောက်ဆုံးအဆင့်မဲပေးမှုတွေပြီးဆုံးပြီးကကြေညာခဲ့တဲ့ရလဒ်ဟာကြိုတင်ခန့်မှန်းပြီးသားရလဒ်ဖြစ်ပြီးအာဏာသိမ်းစစ်တပ်ကစနစ်တကျထိန်းချုပ်ထားတဲ့ပြိုင်ပွဲတစ်ခုသာဖြစ်တယ်လို့လည်း APHR ကပြောပါတယ်။အခုရွေးကောက်ပွဲမှာမဲပေးသူအရေအတွက်ဟာ2015ခုနှစ်နဲ့2020ပြည့်နှစ်ရွေးကောက်ပွဲတွေနဲ့နှိုင်းယှဉ်ရင်အလွန်နည်းပါးခဲ့ပြီးအဲ့ဒီအခြေအနေဟာစစ်ပွဲတွေလုံခြုံမှုမရှိမှုကြောက်ရွံ့မှုတွေကြောင့်
မဲပေးဖို့မဖြစ်နိုင်ခဲ့ခြင်းကိုပြသနေရလို့လည်းထောက်ပြထားပါတယ်။အဲ့ဒါအပြင်ပြည်သူအချို့ကမဲမပေးရင်အရေးယူခံရမှာကိုကြောက်ရွံ့တာကြောင့်မလိုလားပဲမဲပေးခဲ့ရတယ်လို့တချို့ဒေသတွေမှာတော့တိုက်ပွဲတွေအိုးအိမ်စွန့်ခွာရမှုတွေနဲ့စစ်တပ်ရဲ့ကန့်သက်ချက်တွေကြောင့်မဲပေးခွင့်လုံးဝမရရှိခဲ့ဘူးလို့လူခွေဆိုင်ရာအာဆီယံပါလီမန်အမတ်များအဖွဲ့ APHR ကထောက်ပြထားပါတယ်။လူထုထောက်ခံမှုအပြည့်အဝရှိနေတဲ့အမျိုးသားဒီမိုကရေစီအဖွဲ့ချုပ် NLD နဲ့ခေါင်းဆောင်ဒေါအောင်ဆန်းစုကြည်အပါအဝင်နိုင်ငံရေးခေါင်းဆောင်တွေဟာထောင်ချခံထားရခြင်းပါတီဖျက်သိမ်းခံထားရခြင်းသို့မဟုတ်ရွေးကောက်ပွဲမှာပါဝင်ခွင့်ပိတ်ပင်ခံထားရတာတွေကြောင့်အခုပြုလုပ်တဲ့ရွေးကောက်ပွဲကိုလွတ်လပ်မှုရှိတရားမျှတမှုရှိယုံကြည်နိုင်စရာရှိတဲ့ရွေးကောက်ပွဲအဖြစ်လုံးဝမယူဆနိုင်ဘူးလို့လည်း APHR ကဆက်လက်ပြောဆိုထားပါတယ်။ဒါအပြင် APHR ကရွေးကောက်ပွဲကနေထွက်ပေါ်လာတဲ့ရလဒ်တွေကိုနိုင်ငံတွေဒေသဆိုင်ရာအဖွဲ့အစည်းတွေသို့မဟုတ် institution တွေကနေတရားဝင်အဖြစ်အတိအမှတ်ပြုဖို့ကြိုးပမ်းလာခဲ့ရင်လုံးဝလက်မခံကြောင်းထပ်မံအလေးပေးပြောကြားခဲ့ပါတယ်ရှင်။ဒီတစ်ခါမှာတော့ပြည်ပနိုင်ငံတွေမှာရောက်ရှိအလုပ်လုပ်ကိုင်နေတဲ့လူငယ်တွေပြည်တွင်းကိုပြန်လာအလုပ်လုပ်ကိုင်ဖို့လိုအပ်တယ်လို့ကျန်းဖို့ဥက္ကဋ္ဌခင်ရီကပြောကြားလိုက်ပါတယ်။သူရဲ့လူမှုကွန်ရက်ကနေတဆင့်မေကွန်းတွေကိုပြန်လည်ဖြည့်ကြားတဲ့အစီအစဉ်မှာကျန်းဖို့ခင်ရီကပြောဆိုလိုက်တာလည်းဖြစ်ပါတယ်။အဲဒီလိုပြောဆိုရမှာမြန်မာလူငယ်အများပြားဟာနိုင်ငံရဲ့ခြားကိုထွက်ကာအလုပ်လုပ်ကိုင်နေကြပြီးတရားဝင်သွားသူတွေရှိသလိုတရားဝင်သွားသူတွေလည်းရှိရလို့လည်းဆိုထားပါတယ်။အဲဒီလိုသွားရမှာပြည်တွင်းမှာအလောက်ကန်အခွင့်အလမ်းရှာပါကအခွင့်အလမ်းတွေရဖို့အတွက်နိုင်ငံခြားကိုသွားကြတာဖြစ်တယ်လို့နားလည်ကြောင်းခင်ရင်ကပြောပါတယ်။ကျန်းဖို့ပါတီအနေနဲ့လူငယ်တွေပြည်ပထွက်ခွာမှုကိုနီလန်တစ်ခုနဲ့ကင်တွယ်ဖြည့်ရှင်းရမှာဖြစ်ပြီးအဲဒီလိုဖြည့်ရှင်းနိုင်ဖို့အတွက်ပြည်ပမှာရောက်ရှိနေတဲ့လူငယ်တွေပြည်တွင်းကိုပြန်လာအလုပ်လုပ်ကင်ဖို့လိုအပ်တယ်လို့လည်းကျန်းဖို့ခင်ရင်ကအခုလိုပြောကြားထားပါတယ်။မှန်တယ်ဗျလူငယ်တော်တော်များများကတော့နိုင်ငံခြားမှာထွက်ပြီးတော့အလုပ်လုပ်ကြတာတွေရှိပါတယ်အချို့လဲတရားဝင်သွားတာရှိတယ်အချို့လဲတရားမဝင်သွားတာရှိတယ်ကျွန်တော်တို့ရဲ့ manifesto မှာလည်းဒီကိစ္စကိုအဓိကထားပြီးတော့လေ့လာသုံးသပ်ထားတာပါရှိတယ်တရားဝင်သွားတဲ့ခါကျတော့တစ်ဖက်နိုင်ငံမှာဥပဒေအကာအကွယ်မရတော့ထိခိုက်နေတာတွေရှိတာပေါ့ဗျာအဲ့တော့နိုင်ငံခြားသွားပြီးတော့အလုပ်လုပ်တယ်ဆိုတဲ့သဘောကဒီမှာအလုပ်ကိုင်အနေငယ်ရှားပါလို့နိုင်ငံခြားမှာထွက်ပြီးအလုပ်လုပ်တယ်ဆိုရင်ဓာတ်တဲ့ပို့ပြီးတော့အခွင့်အရေးတွေရမယ်ပေါ့ဗျာစသည်ဖြင့်လစာငွေတွေကောင်းတယ်ဒါကြောင့်သွားတာဖြစ်ကြမယ်ထင်ပါတယ်ပိုကောင်းတဲ့အခွင့်အလမ်းကိုချကြတာပေါ့အဲ့တော့ကျွန်တော်တို့ရဲ့ manifesto မှာလည်းပါတယ်နှစ်နည်းစဉ်းစားတယ်ပေါ့အဲ့တော့နိုင်ငံခြားမှာရောက်ပြီးတော့အလုပ်လုပ်နေတဲ့လူတွေအတွက်တရားဝင်ဖြစ်အောင်နှစ်နိုင်ငံအစိုးရချင်းကျွန်တော်တို့ညီနေတာလုပ်မယ်အပေးအယူတွေလုပ်မယ်ပြီးရင်နိုင်ငံခြားမှာအလုပ်လုပ်နေတဲ့လူတွေကိုထိုက်တဲ့ဥပဒေအကာအကွယ်အောက်မှာရတဲ့ခါဒီအပြည့်အဝရအောင်ကျွန်တော်ဆောင်ရွက်ပေးမယ်တစ်ဖက်ကလည်းအဲ့လိုအပြည့်အဝရအောင်ဆောင်ရွက်ပေးသလိုနိုင်ငံတော်ဘက်ကလည်းသူတို့ရှိရလွှဲပြောင်းငွေ remittance ပေါ့ပမာဏငွေထိုက်လျောက်ရအောင်ကျွန်တော်စူးစမ်းဆောင်ရွက်ပေးဖို့ပြောထားတာရှိပါတယ်ဒီနေ့ကတော့ဟိုမှာထွက်လို့နေတဲ့ကလေးတွေကလည်းအကျိုးမြတ်ရှိမယ်တက်ဆရာမိဘတွေလည်းအကျိုးမြတ်ရှိတယ်နိုင်ငံတော်လည်းမနစ်နာဘူးဆိုတဲ့ဘိုင်းဖြစ်တာပေါ့ဗျာနောက်တနည်းကတော့ဒီတိုင်းထွက်လို့နေမယ်အစားတစ်ချိန်ချိန်မှာပြပမှာထွက်နေတဲ့ကျွန်တော်တို့ကလေးတွေဟာကိုယ်နိုင်ငံထဲမှာပြန်ပြီးတော့အလုပ်လုပ်ဖို့လိုတယ်ဒီအတွက်ပြောင်းလဲပေးမယ်လုပ်ငန်းစဉ်ကတော့ရွေးကောက်ပွဲပါပဲကျွန်တော်တို့ခဏပြောပါတယ်ရွေးကောက်ပွဲကလွတ်လပ်ပြီးတရားမျှတတဲ့ရွေးကောက်ပွဲဖြစ်အောင်တာဝန်ရှိတဲ့အဖွဲ့အစည်းအသီးသီးကစူးစမ်းနေတယ်လွတ်လပ်ပြီးတရားမျှတတဲ့ရွေးကောက်ပွဲဖြစ်တယ်ဆိုတာနဲ့ကျွန်တော်တို့ရဲ့ရလဒ်ပေါ်ထွက်လာမယ့်အစိုးရအသစ်ကတရားဝင်မှုရှိမယ် legitimacy ရှိမယ်အဲ့ဒီတော့ section တွေအချို့အဖွဲ့အောင်နိုင်ပါတယ် FDI လို့ခေါ်တဲ့နိုင်ငံခြားရင်းနှီးမြှုပ်နှံမှုတွေအသစ်ဝင်လာဖို့တွေရှိပါတယ်ရွေးကောက်ပွဲကြောင့်တက်လာတဲ့အစိုးရအသစ်လက်ထက်မှာစီးပွားရေးပိတ်ဆို့မှုတွေကိုရုပ်သိမ်းကနိုင်ငံခြားရင်းနှီးမြှုပ်နှံမှုတွေအသစ်ဝင်လာမယ်လို့လည်းခရီးကပြောဆိုလိုက်သလိုအဲ့ဒီအချိန်ရောက်လာရင်အလောက်ကန်အခွင့်အလမ်းတွေပေါ်များလာမှာမို့ပြည်ပကလူငယ်တွေပြည်တွင်းလာပါလို့ကြက်ဖို့ခင်ကြီးကပြောဆိုလိုက်ပါတယ်။ဒါပေမဲ့ထိုင်းနိုင်ငံမှာရောက်ရှိနေကြတဲ့မြန်မာလူသမားအချို့ကတော့စစ်တပ်လက်အောက်ခံကြက်ဖို့အစိုးရတက်လာခဲ့ရင်လည်းနိုင်ငံရဲ့အခြေအနေဟာထူးထူးခြားခြားပြောင်းလဲသွားဖို့မရှိတာကြောင့်မြန်မာနိုင်ငံကိုပြန်လာဖို့အစီအစဉ်မရှိသေးသလိုစစ်မှုထမ်းဥပဒေမရုပ်သိမ်းတာနဲ့စစ်တပ်ကအာဏာလက်မလွတ်သမျှကာလပတ်လုံးမှာမြန်မာနိုင်ငံကိုပြန်လာမှာမဟုတ်ဘူးလို့လည်းပြောဆိုနေကြပါတယ်ရှင်။မန္တလေးရသတင်းတပုတ်ကိုကြည့်အောင်ပါမန္တလေးတိုင်းမိုးကုတ်မြို့မှာအကြမ်းဖက်စစ်တပ်ကကြောက်ရှာဖွေသူအယောက်200ကျော်ကိုဖမ်းဆီးငွေညစ်ပြီးနန်းစီဒီယန်ဝန်ထမ်းတွေကိုလည်းမြို့ပေါ်ကိုပြန်လည်ခေါ်ဆောင်နေကကြောက်အယောင်ဝယ်စင်တာတွေဖွင့်လှစ်ဖို့စီစဉ်နေရလို့မိုးကုတ်သတင်းမြေကရန်ကုန်ခေတ်သစ်ကိုပြောပါရယ်ဇန်နဝါရီလ26ရက်နေ့ကမိုးကုတ်မြို့နယ်ရင်းနီချောင်းတစ်လျှောက်မှာကြောက်ရှာဖွေသူအယောက်200ဦးကျော်ကိုဖမ်းဆီးပြီးတနေကုန်နီးပါးစာတင်ကျောင်းတွေတန်ရှင်းလုပ်ခိုင်းခဲ့ကညနေပိုင်းမှာတော့
တအူးကို3,200,000 ကျပ်တောင်းယူကပြန်လွှတ်ပေးလိုက်တယ်လို့လည်းသိရှိရပါတယ်။ဒါအပြင်ဝတ်တောက်ကားတစ်စီးကိုငွေကျပ်3သိန်း၊ဆိုင်ကယ်တစ်စီးကိုငွေကျပ်9,000တောင်းယူနေရလို့လည်းသိရှိရပါတယ်။အကြမ်းဖက်စစ်တပ်ကဇန်နဝါရီလ19ရက်နေ့ကနေစတင်ကမိုးကုတ်မတရာမန္တလေးလမ်းတိုင်းနန်းစီဒီယန်ဝန်ထမ်းတွေကိုခေါ်သွင်းကရုံးတွေလက်ပတ်ရန်စီစဉ်နေတာဖြစ်ပြီးလာမယ့်14ရက်နေ့နောက်ပိုင်းမှာမိုးကုတ်မြို့နယ်လဝကရုံးကိုပြန်ဖွင့်မယ်လို့အသိပေးထားသလိုမိုးကုတ်မြို့ပန်းချံမှာလည်းကြောက်ရောင်းဝယ်ရေးဈေးပွဲတော်ကိုလည်းဖွင့်လှစ်ဖို့စီစဉ်နေရလို့လည်းသိရပါတယ်ရှင်။ဒီတစ်ခါမှာတော့စကိုင်းတိုင်းစကိုင်းမြို့နယ်နဲ့ရှမ်းပြည်နယ်ရွာငံမြို့မှာအကြမ်းဖက်စစ်တပ်စစ်ကြောင်းနဲ့စစ်ရင်တန်းကိုကြားဖြတ်တိုက်ခိုက်ခဲ့ရမှာ25ယောက်ဟာသေသွားတယ်လို့တပ်ဆိုင်ရာတော်လှန်ရေးအဖွဲ့အသီးသီးကရန်ကုန်ခေတ်သစ်မီဒီယာကိုပြပြပါရယ်ပြီးခဲ့တဲ့ဇန်နဝါရီလ25ရက်နေ့မနေ့8နာရီခန့်မှာစကိုင်းမြို့နယ်မင်းကွန်းတိုက်နယ်ချောင်းမကြီးကျေးရွာအနီးကိုစစ်ကြောင်းထိုးလာတဲ့အကြမ်းဖက်စစ်တပ်ရဲ့တပ်မ33ကစစ်သားနဲ့ပြူစောထီတွေပူးပေါင်းထားတဲ့အင်အား150ခန့်ကိုတော်လိုင်းတပ်ဖွဲ့တွေကစောင့်ကြိုကြားဖြတ်တိုက်ခိုက်ခဲ့လို့လည်းသိရှိရပါတယ်။အဲဒီတိုက်ခိုက်မှုအတွင်းမှာအကြမ်းဖက်စစ်တပ်ဘက်ကစစ်သား10ဦးဟာတေသွားတာဖြစ်ပြီးစစ်ကြောင်းတစ်ခုလုံးဟာစုတ်ခွာထွက်ပြေးသွားစဉ်မှာတော်လိုင်းတပ်ဖွဲ့တွေကလိုက်လံတိုက်ခိုက်ခဲ့တာကြောင့်ချောင်းမကြီးကျေးရွာအတွင်းကိုဝင်ရောက်သွားတယ်လို့လည်းသိရှိရပါတယ်။တိုက်ခိုက်မှုပြုလုပ်ပြီးတဲ့နောက်မှာတော်လိုင်းတပ်ဖွဲ့ဝင်တွေဘက်ကအထိခိုက်မရှိပြန်လည်ဆုတ်ခွာနိုင်ခဲ့လို့လည်းသိရှိရပါတယ်။အလားတူဇန်နဝါရီလ22ရက်နေ့ကလည်းရှမ်းပြည်နယ်ရွာငံမြို့ပေါ်ကနေထွက်လာတဲ့အကြမ်းဖက်စစ်ရင်တန်းကိုမိုင်းဆွဲတိုက်ခိုက်ခဲ့ရမှာစစ်သား15ဦးဟာတေသွားတာဖြစ်ပြီးကားတစ်စီးဟာလည်းမီးလောင်ပျက်စီးခဲ့လို့တော်လန်းသတင်းမြေကရန်ကုန်ခေတ်သစ်ကိုပြောပါရယ်အဲဒီလိုမိုင်းဆွဲတက်ခတ်မှုဖြစ်ပွားပြီးရဲ့နောက်မှာအကြမ်းဖက်စစ်တပ်ဟာမြိုင်ကျေးရွာအပါအဝင်အနီးနားကကျေးရွာတွေကိုလက်နက်ငယ်တွေနဲ့ပစ်ခတ်ပြီးစစ်ကြောင်းထိုးနေရလို့လည်းသိရှိရပါတယ်အဲဒီလိုစစ်ကြောင်းထိုးနေတာကြောင့်ကျေးရွာမှာနေထိုင်တဲ့ပြည်သူတွေဟာဘေးလွတ်ရာကိုထွက်ပြေးတိမ်းရှောင်နေရတယ်လို့လည်းသိရှိရပါတယ်ရှင်ဒီတစ်ခါမှာတော့နီပေါဗိုင်းရပ်စ်ကူးစက်မှုဖြစ်ပွားနေတဲ့အိန္ဒိယနိုင်ငံအနောက်ဘင်္ဂလားပြည်နယ်ကိုခရီးမသွားဖို့အတွက်မြန်မာစစ်တပ်လက်အောက်ခံကျန်းမာရေးဝန်ကြီးဌာနကညွှန်ကြားချက်တစ်ရက်ကိုထုတ်ပြန်လိုက်ပါတယ်။ဇန်နဝါရီလ29ရက်နေ့ကထုတ်ပြန်လိုက်တဲ့စစ်တပ်လက်အောက်ခံကျန်းမာရေးဝန်ကြီးဌာနကအနောက်ဘင်္ဂလားပြည်နယ်ကိုအရေးမကြီးတဲ့ခရီးသွားလာမှုတွေကိုရှောင်ကျဉ်ကြရန်အကြံပြုထားပြီးခရီးသွားပြီး14ရက်အတွင်းမှာယောဂလက္ခဏာတွေပြလာခဲ့ရင်ဆေးကုသမှုချက်ချင်းခံယူဖို့ကိုလည်းတိုက်တွန်းထားပါတယ်။ COVID-19 ကပ်ရောဂါကာလကလေဆိပ်တွေမှာကျင့်သုံးခဲ့တဲ့အဖျားဆောင်ကြည့်စစ်ဆေးမှုတွေကိုအိန္ဒိယကနေလာတဲ့ခရီးသည်တွေအတွက်အရှိန်မြင့်ဆောင်ရွက်နေပြီးဓာတ်ခွဲစစ်ဆေးနိုင်စွမ်းနဲ့ဆေးဝါးပစ္စည်းတွေကိုလည်းအသင့်ပြင်ဆင်ထားတယ်လို့လည်းစစ်တပ်လက်အောက်ခံကျန်းမာရေးဝန်ကြီးဌာနကဆက်လက်ကြေညာထားပါတယ်။ကမ္ဘာ့ကျန်းမာရေးအဖွဲ့ WHO ရဲ့ထုတ်ပြန်ချက်အရနီပေါဗိုင်းရပ်စ်ရဲ့သေဆုံးနိုင်ခြေနှုန်းဟာ40%ကနေ85%အထိရှိနေတာကြောင့်ကိုရိုနာဗိုင်းရပ်စ်ထက်ပိုမိုပြင်းထန်ဆိုးဝါးတဲ့ဗိုင်းရပ်စ်အမျိုးအစားဖြစ်တယ်လို့လည်းသိရှိရပါတယ်။လက်တလုံးမှာတော့အိန္ဒိယနိုင်ငံအရှေ့ပိုင်းအနောက်ဘင်္ဂလားပြည်နယ်မှာနီပေါဗိုင်းရပ်စ်ကူးစက်ခံရသူ2ဦးကိုတွေ့ရှိခဲ့ရပြီးတဲ့နောက်မှာကူးစက်မှုကိုထိန်းချုပ်နိုင်ပြီလို့လည်းအိန္ဒိယအာဏာပိုင်တွေကပြောကြားထားပါတယ်။ဒါပေမဲ့အာရှနိုင်ငံအချို့မှာတော့အိန္ဒိယကနေလာတဲ့ခရီးသည်တွေအပေါ်လေဆိပ်တွေမှာကျန်းမာရေးစစ်ဆေးမှုနဲ့စောင့်ကြည့်မှုတွေကိုတင်းကျပ်စွာဆောင်ရွက်နေရလို့လည်းသိရှိရပါတယ်ရှင်။ဒီတစ်ခါမှာတော့ပြည်တွင်းစီးပွားရေးဈေးကွက်မှာအခောက်ရွှေတစ်ကျပ်သားကိုငွေကျပ်130ကျော်အထိစံချိန်တင်မြင့်တက်သွားတယ်လို့ရန်ကုန်အခြေစိုက်ရွှေကုန်သည်တွေကရန်ကုန်ခေတ်သစ်မီဒီယာကိုပြပြပါရယ်နိုင်ငံတကာမှာကမ္ဘာချိန်ခွင်ရှာအဖြစ်ထင်းချောင်းရက်တည်နေတဲ့အမေရိကန်သမ္မတဒေါ်နယ်ထရန့်ရဲ့စီးပွားရေးဆိုင်ရာမှတ်ချက်တွေနဲ့မဟာမိတ်တွေပေါ်မစင်မကျင်ရန်လိုတဲ့မှတ်ချက်စကားတွေကြောင့်အမေရိကန်ဒေါ်လာအမေရိကန်စီးပွားရေးမူဝါဒနဲ့အမေရိကန်ငွေတိုက်စာချုပ်တွေပေါ်ယုံကြည်မှုကျဆင်းတာရဲ့နောက်ဆက်တွဲအဖြစ်နိုင်ငံတကာမှာရွှေဈေးနှုန်းဟာလည်းတရိပ်ရိပ်ထိုးတက်လာနေတာလည်းဖြစ်ပါတယ်။ရွှေတအောင်စကိုအခုအခါမှာအမေရိကန်ဒေါ်လာ9292.63 အထိစံချိန်တင်ထိုးတက်လာတာဖြစ်ပြီးမြမဈေးကွက်အပါအဝင်နိုင်ငံတကာဈေးကွက်အလုံးမှာ
ရွှေဈေးနှုန်းတွေဟာတရှိန်ထိုးမြင့်တက်နေတယ်လို့လည်းသိရှိရပါတယ်။ရွှေဈေးတက်တာကမြန်မာနိုင်ငံတစ်ခုတည်းတော့မဟုတ်ဘဲထိုင်းနိုင်ငံမှာလည်းရွှေဈေးတွေအသက်ကုန်တက်နေတာဖြစ်ပြီးမြန်မာမှာတော့တော်တော်ကြီးထိန်းထိန်းသိမ်းသိမ်းတက်နေတာလို့တောင်ပြောလို့ရတယ်လို့ရန်ကုန်အခြေစိုက်မင်းလင်းရွှေကုန်တဲ့တဦးကရှင်းပြပါတယ်။လက်ရှိမှာဒေါ်လာဈေးဟာမတက်ပဲဈေးလုံးဟာကျနေတဲ့အတွက်ကြောင့်ရွှေဈေးမှာလည်းခုလောက်ပဲတက်နေတာဖြစ်ပြီးဒေါ်လာဈေးပါလိုက်ပါမြင့်တက်လာခဲ့ရင်အခောက်ရွှေဈေးဟာတစ်ကျပ်သားကို350နားလောက်ကတ်သွားနိုင်တယ်လို့လည်းသူကဆက်လက်ပြပါတယ်။လက်ရှိမှာရွှေဈေးကမှာရွှေအဝယ်ထွက်အယောင်းတွေကပုံမများပြားနေပြီးဝယ်သူကအသင့်အင့်သာရှိတယ်လို့လည်းသိရှိရပါတယ်။အမေရိကန်ဒေါ်လာမှာတော့ဈေးအနည်းငယ်ကျဆင်းသွားပြီးအမေရိကန်ဒေါ်လာကိုငွေကျပ်4000ဝန်းကျင်သာရှိတော့တယ်လို့လည်းသိရှိရပါတယ်ရှင်။နိုင်ငံတကာသတင်းတွေကိုဆက်လက်တင်ဆက်ပေးကြပါမယ်။အမေရိကန်သမ္မတဒေါ်နယ်ထရန့်ကအီရန်ကိုစစ်ရေးအရေးယူနိုင်ကြောင်းထပ်မံချင်းချောက်ပြောဆိုလိုက်ပြီးနိုင်ရန်အနှဲငယ်အကြမှာပဲအီရန်နိုင်ငံကဘယ်လိုတိုက်ခိုက်မှုမျိုးကိုမဆိုချက်ချင်းနဲ့ပြင်းထန်စွာပြန်လည်တုံ့ပြန်ရန်အဆင်သင့်ရှိနေရလို့ထုတ်ဖော်ပြောကြားလိုက်ပါတယ်။အီရန်နိုင်ငံသားရဲ့ဝန်ကြီးကဗုဒ္ဓဦးနေ့ညနေခင်းမှာလူမှုကွန်ရက်ဆမ်မစ်နဲ့ကားကနေတဆင့်ကျွန်တော်တို့ရဲ့တတိရှိရဲ့လက်လက်ကိုင်းတပ်ဖွဲ့တွေဟာမြေပြင်လေကြောင်းနဲ့ပင်လယ်ပိုင်းအလုံးမှာဖြစ်လာနိုင်တယ်။ဘလို့ရန်လိုမှုမျိုးကိုမဆိုချက်ချင်းနဲ့အားကောင်းကောင်းပြန်လည်တုံ့ပြန်ဖို့အသင့်ရှိနေရလို့လည်းရေးသားခဲ့ပါတယ်။အီရန်နိုင်ငံသားရဲ့ဝန်ကြီးကအီရန်ဟာယခင်နှစ်ဇွန်လမှာအစ္စရေးရဲ့ရက်ရှည်စစ်ရေးတိုက်ခိုက်မှုနဲ့အမေရိကန်ရဲ့အီရန်နျူကလ িয়ার စခန်းတွေကိုပစ်ခတ်ခဲ့မှုတွေကနေအရေးပါတဲ့သင်ခန်းစာတွေရရှိထားပြီးသားဖြစ်ကြောင်းလဲဆိုထားပါတယ်။12ရက်ကြာစစ်ပွဲကသင်ခန်းစာတွေကြောင့်အခုအခါမှာပုံမမြန်ဆန်ပုံမပြင်းထန်ပုံမထိရောက်စွာတုံ့ပြန်နိုင်တဲ့စွမ်းရည်ရှိလာပြီလို့လည်းသူကဆက်လက်ပြောကြားထားပါတယ်။ဒီလိုပြောကြားချက်တွေဟာသမ္မတထရန့်က Truth Social Platform ပေါ်မှာအီရန်စီကိုအမေရိကန်ရဲ့ကြီးမားတဲ့ရေတပ်အင်အားတရက်လှမ်းလာနေပြီးလိုအပ်လာခဲ့ရင်မြန်ဆန်ပြီးပြင်းထန်စွာလှုပ်ဆောင်နိုင်ဖို့အသင့်ရှိနေရလို့ရေးသားပြီးတဲ့နောက်မှာအခုလိုထွက်ပေါ်လာတာလည်းဖြစ်ပါတယ်။ထရန့်ကအီရန်ကိုတရားမျှတပြီးညီမျှတဲ့သဘောတူညီချက်အပေါ်စစ်ဆက်ညှိနှိုင်းဖို့ဖိတ်ခေါ်ထားပြီးအဲ့လိုမဟုတ်ရင်တော့နောက်တစ်ချိန်တိုက်ခိုက်မှုကရခင်ထက်ပိုမိုဆိုးရွားလာမယ်လို့လည်းသတိပေးခဲ့ပါတယ်။ဒီသဘောတူညီချက်မှာနျူကလ িয়ার လက်နက်မပါဝင်ရဘူးလို့လည်းထပ်မံအတည်ပြုထားပါတယ်။အမေရိကန်ဘက်ကတော့ရခင်နှစ်မှာပြုလုပ်ခဲ့တဲ့တိုက်ခိုက်မှုတွေကြောင့်အီရန်ရဲ့နျူကလ িয়ার အစီအစဉ်ကိုလုံးဝဖျက်ဆီးနိုင်ခဲ့ပြီလို့ပြောဆိုနေတော့မယ်လည်းဖြစ်ပါတယ်။အီရန်ဘက်ကတော့နျူကလ িয়ার အစီအစဉ်ဟာအပြည့်အဝအရက်ဖက်အသုံးပြုမှုသာဖြစ်ပြီးယူရေနီယံထုတ်လုပ်ခြင်းကိုဆောင်ရွက်ခွင့်ရှိကြောင်းအမြဲတမ်းအခိုင်အမာပြောဆိုထားတာလည်းဖြစ်ပါတယ်။ဒါပေမဲ့လည်းဇွန်လကတိုက်ခိုက်မှုအပြီးမှာတော့အမြင့်မားဆုံးအားတိုးထားတဲ့ယူရေနီယံတွေဘယ်မှာရှိနေလဲဆိုတာမသိရသေးဘူးလို့လည်းနိုင်ငံတကာလေ့လာသူတွေကဆိုထားပါတယ်။ဒီအတောအတွင်းမှာအီရန်သမ္မတကလည်းအမေရိကန်ရဲ့ချင်းချမှုတွေဟာဒေသအတွင်းလုံခြုံရေးကိုထိခိုက်စေပြီးမတည်ငြိမ်မှုတွေကိုသာဖြစ်စေမယ်လို့လည်းဝေဖန်ခဲ့ပါတယ်။ချင်းချမှုတွေရှိနေသေးနျူကလ িয়ার ညှိနှိုင်းမှုတွေကိုပြန်မစတင်ဘူးလို့လည်းအီရန်ဘက်ကပြောကြားထားပါတယ်။ဒါပေမဲ့အီရန်ဘက်ကတော့ချင်းချမှုမပါဘဲအပြန်အလှန်အကျိုးရှိပြီးတရားမျှတတဲ့နျူကလ িয়ার သဘောတူညီချက်ကိုအမြဲတမ်းလက်ခံဖွင့်လှစ်ထားကြောင်းထပ်မံအလေးပေးပြောကြားခဲ့ပါတယ်။ဒေသတွင်းမှာတော့အမေရိကန်နဲ့အီရန်နှစ်ဖက်စလုံးကရေလက်ကြားအနီးမှာစစ်ရေးလက်ကျင့်မှုတွေကိုပြုလုပ်နေတာဖြစ်ပြီးတင်းမာမှုတွေဟာလည်းပုံမမြင့်တက်လာနေပါတယ်။အီရန်ဘက်ကတော့အမေရိကန်ကိုကူညီတဲ့အိမ်နီးချင်းနိုင်ငံတွေကိုလည်းရန်သူတွေဖြစ်သတ်မှတ်မယ်လို့လည်းသတိပေးထားပါတယ်။အီဂျစ်တူရကီစတဲ့နိုင်ငံတွေကတော့အခြေအနေကိုရှော့ချဖို့စ조사နေကြပေမဲ့လည်းနိုင်ငံရေးလေ့လာသူတွေကတော့အမေရိကန်ရဲ့ဆုံးဖြတ်ချက်ပေါ်ဒေသအကျိုးဆောင်မှုကအနည်းငယ်သာတက်ရောက်နိုင်မယ်လို့လည်းသုံးသပ်ထားကြပါတယ်ရှင်။ဆက်လက်ပြီးတော့ဗြိတိန်ဝန်ကြီးချုပ်ကတရုတ်နိုင်ငံကို3ရက်ကြာချစ်ကြည်ရေးခီးရောက်ရှိနေတာလည်းဖြစ်ပါတယ်။အမေရိကန်ရဲ့အင်အားကြီးမဟာမိတ်ဗြိတိန်ကအမေရိကန်သမ္မတနဲ့ဆက်ဆံရေးအဆင်မပြေမှုတွေရှိလာပြီးရဲ့နောက်ပိုင်းမှာတ
ရုတ်နိုင်ငံနဲ့ဆက်ဆံရေးကိုပြန်လည်တိစောက်ဖို့အတွက်ရောက်ရှိသွားတာလည်းဖြစ်ပါတယ်။အမေရိကန်သမ္မတရဲ့နိုင်ငံခြားရေးမူဝါဒတွေကြောင့်အမေရိကန်ရဲ့မိဖက်နိုင်ငံအချို့ကစိတ်ပြက်လာနေတဲ့အချိန်မှာတရုတ်နိုင်ငံကတော့ကိုယုံကြည်ရတဲ့စီးပွားရေးမိဖက်အဖြစ်နေရာယူလာနေရလည်းဖြစ်ပါတယ်။ဒီအခြေအနေကြောင့်ရခိုင်ကအမေရိကန်နဲ့နှိကပ်ခဲ့တဲ့နိုင်ငံအချို့ကတရုတ်နဲ့ဆက်ဆံရေးပြန်လည်တိစောက်ဖို့အတွက်စိတ်ဝင်စားလာကြတာလည်းဖြစ်ပါတယ်။2026ခုနှစ်အစပိုင်းကတည်းကတရုတ်သမ္မတရှီကျင်းပင်ဟာကိုရီးယားတောင်ပိုင်းကနေဒါဖင်လန်အိုင်ယာလန်တို့ရဲ့ခေါင်းဆောင်တွေကိုလက်ခံတွေ့ဆုံခဲ့တာလည်းဖြစ်ပါတယ်။ဒီအပတ်အတွင်းမှာလည်းပြည်ထောင်ဝန်ကြီးချုပ်ကဘေကျင်းကို3ရက်ကြာတွားရောက်လက်ပတ်နေတာဖြစ်ပြီးလာမယ့်ဖေဖော်ဝါရီလကုန်ပိုင်းမှာလည်းဂျာမနီဝန်ကြီးချုပ်အသစ်ကလည်းပထမဆုံးအကြိမ်ဖြစ်တရုတ်ကိုတွားရောက်မယ်လို့လည်းမျှော်လင့်ရပါတယ်။ဒီနိုင်ငံတွေထဲကအများစုဟာအမေရိကန်နဲ့စစ်ရေးတန်တမာရေးဆိုင်ရာမဟာမိတ်နိုင်ငံတွေဖြစ်ပေမဲ့လည်းပြီးခဲ့တဲ့တစ်နှစ်အတွင်းထရန့်အစိုးရရဲ့အခွန်တိုးမြင့်မှုတွေကြောင့်စီးပွားရေးအရထိခိုက်လာကြတာလည်းဖြစ်ပါတယ်။တမဏိအလူမီနီယံကားနဲ့ကားအစိတ်ပိုင်းတွေလိုအရေးကြီးကုန်ပစ္စည်းတွေမှာပါအခွန်တိုးခဲ့တာကြောင့်မဟာမိတ်နိုင်ငံတွေကမကျေနပ်မှုတွေများလာကြတာလည်းဖြစ်ပါတယ်။ဒါအပြင် Greenland ကိုပူးပေါင်းယူမယ်ဆိုတဲ့ Trump ရဲ့ပြောဆိုချက်နဲ့ဥရောပနိုင်ငံတွေကိုထပ်မံအခွန်တိုးမယ်ဆိုတဲ့ချင်းချောက်မှုတွေကြောင့်နေတိုးအဖွဲ့အတွင်းမှာတောင်တင်းမာမှုတွေဖြစ်ခဲ့ပါသေးတယ်။အခုနောက်ပိုင်းမှာတော့ Trump ကဒီချင်းချောက်မှုတွေကိုပြန်လည်လျှော့ချခဲ့တာလည်းဖြစ်ပါတယ်။ဒီလိုအခြေအနေတွေကြားထဲမှာပဲတရုတ်ကတော့ကိုတည်ငြိမ်ပြီးတာဝန်ယူတတ်တယ်။ကမ္ဘာလုံးဆိုင်ရာအင်အားကြီးနိုင်ငံအဖြစ်ပြသဖို့စ조사လာတာလည်းဖြစ်ပါတယ်။ဆွစ်ဇာလန်နိုင်ငံဒါဗို့စ်မြို့မှာကျင်းပတဲ့ကမ္ဘာစီးပွားရေးဖိုရမ်မှာတရုတ်ဒုတိယဝန်ကြီးချုပ်ကလွတ်လပ်တဲ့ကုန်သွယ်ရေးနဲ့အများအကျိုးအတွက်ပူးပေါင်းဆောင်ရွက်မှုတွေကိုဆက်လက်ထောက်ခံသွားမယ်လို့လည်းပြောကြားခဲ့ပါတယ်။ကမ္ဘာစီးပွားရေးပြဿနာတွေကိုတနိုင်ငံတည်းနဲ့မဖြေရှင်းနိုင်ပဲဆွေးနွေးညှိနှိုင်းမှုနဲ့သာဖြေရှင်းမယ်လို့လည်းအလေးပေးပြောဆိုခဲ့ပါတယ်။တရုတ်ဘက်ကဒီလိုမူဝါဒတွေကြောင့်ဥရောပနိုင်ငံတွေနဲ့ကနေဒါလိုနိုင်ငံတွေကလည်းတရုတ်နဲ့စီးပွားရေးဆက်ဆံရေးကိုပြန်လည်ချဲ့ထွင်ဖို့စဉ်းစားလာကြတာလည်းဖြစ်ပါတယ်။ကနေဒါဝန်ကြီးချုပ်ဟာ2019နောက်ပိုင်းပထမဆုံးအကြိမ်တရုတ်ကိုတွားရောက်ခဲ့ပြီးစိုက်ပျိုးရေးထုတ်ကုန်တွေပေါ်အခွန်လျှော့ချရေးသဘောတူညီမှုရရှိခဲ့ပါတယ်။ဒါပေမဲ့ဒီကိစ္စကြောင့် Trump ကကနေဒါကိုအခွန်100%အထိတိုးမယ်လို့ပြန်လည်ချင်းချောက်ခဲ့ပါတယ်။အမေရိကန်ရဲ့ရန်ကားတဲ့အပြုတ်မှုတွေကြောင့်ဖြစ်လာတဲ့နိုင်ငံရေးစီးပွားရေးအလွတ်အပေါက်တွေကိုတရုတ်ကဝင်ဖြည့်ဖို့စ조사နေရလို့လည်းမြင်ရပါတယ်။ဒါပေမဲ့နိုင်ငံအများစုအတွက်ကတော့အမေရိကန်နဲ့တရုတ်နိုင်ငံကြားတစ်ဖက်ကိုရွေးရမယ့်အခြေအနေမရောက်ချင်ကြပဲနှစ်ဖက်စလုံးနဲ့ကောင်းမွန်တဲ့ဆက်ဆံရေးထားချင်ကြသေးတာလည်းဖြစ်ပါတယ်ရှင်။အခုနောက်ဆုံးတင်ဆက်ပေးခြင်းတဲ့တဲ့ပုတ်ကတော့တောင်ကိုရီးယားသမ္မတဟောင်းရဲ့ဇနီးဖြစ်သူမှာလက်စားမှုနဲ့ထောင်ဒဏ်1 နှစ် 8 လချမှတ်ခံရပါတယ်။ကိုရီးယားတောင်ပိုင်းတရားရုံးတရုံကတောင်ကိုရီးယားသမ္မတဟောင်းရဲ့ဇနီးဖြစ်သူကင်ဂွန်ဟီကိုလက်စားမှုအမှုနဲ့ထောင်ဒဏ်1 နှစ်နဲ့8 လချမှတ်လိုက်တာလည်းဖြစ်ပါတယ်။သူမဟာရခိုင်တောင်ကိုရီးယားသမ္မတယွန်စော့ရွယ်ရဲ့ဇနီးဖြစ်ပြီးဘာသာရေးအဖွဲ့အစည်းတစ်ခုစီကနေငွေနဲ့တန်ဖိုးကြီးလက်ဆောင်တွေလက်ခံရယူခဲ့တဲ့အတွက်ကြောင့်အပြစ်ရှိတယ်လို့တရားရုံးကဆုံးဖြတ်အမိန့်ချလိုက်တာလည်းဖြစ်ပါတယ်။ဒါပေမဲ့ stock share ဈေးကွက်လိမ်လည်ကစားမှုနိုင်ငံရေးငွေကြေးဥပဒေချိုးဖောက်မှုဆိုတဲ့အမှုတွေမှာတော့အပြစ်မရှိကြောင်းတရားရုံးကသတ်မှတ်ပေးခဲ့ပါတယ်။စုံစမ်းရေးအဖွဲ့တွေရဲ့အဆိုအရကင်ဂွန်ဟီယာစီးပွားရေးလုပ်ငန်းရှင်တွေနဲ့နိုင်ငံရေးသမားတွေဘာသာရေးအဖွဲ့တွေအပါအဝင်အဖွဲ့အစည်းအချို့စီကနေစုစုပေါင်းအမေရိကန်ဒေါ်လာ2 သိန်းကျော်တန်ဖိုးရှိတဲ့လက်လာဘတွေကိုလက်ခံခဲ့တယ်လို့လည်းဆိုထားပါတယ်။အဲ့ဒီအထဲမှာ channel လက်ခံရေးနှလုံးနဲ့စိန်လဲဆွဲတစ်ခုလည်းပါဝင်တယ်လို့လည်းဆွဆွဲထားပါသေးတယ်။တရလိုဘက်ကတော့ကင်ဂွန်ဟီယာဥပဒေအထက်မှာယက်တီနေသလိုပြုတ်မှုခဲ့ပြီးဘာသာရေးနဲ့နိုင်ငံရေးကိုခွဲခြားထားရမယ့်ဖွဲ့စည်းပုံအခြေခံဥပဒေကိုတောင်ထိခိုက်အောင်လှုပ်ဆောင်ခဲ့တယ်လို့လည်းပြောကြားခဲ့ပါတယ်။ဒီလိုအာဏာအသုံးချမှုတွေကြောင့်နိုင်ငံရဲ့အဖွဲ့အစည်းတွေထိခိုက်ပျက်စီးခဲ့တယ်လို့လည်းအပြစ်တင်ထားပါတယ်။ကင်ဂွန်ဟီယာတော့အမှုအလုံးကိုအဆုံးထိညှင်းဆိုခဲ့ပြီးသူမအပေါ်ဆွဆွဲချက်တွေဟာမမျှတဘူးလို့လည်းပြောကြားခဲ့ပါသေးတယ်။ဒါပေမဲ့တစ်ဖက်မှာတော့ပြဿနာတွေဖြစ်စေခဲ့တဲ့အတွက်တောင်းပန်ပါတယ်လို့လည်းပြောကြားခဲ့ပြီးအမားယွန်းတွေများခဲ့တယ်လို့လည်းဝန်ခံသဘောပြခဲ့ပါတယ်။သူမရဲ့ခင်မွန်းရခိုင်သမ္မတယွန်စော့ရွယ်ကတော့2024ခုနှစ်ဒီဇင်ဘာလမှာစစ်အုပ်ချုပ်ရေးကြီးညာခဲ့တဲ့ကိစ္စနဲ့ပတ်သက်ပြီးအာဏာကနေဖြုတ်ချခံခဲ့ရပြီး
ထောင်ဒဏ်9နှစ်ချမှတ်ခံထားတာလည်းဖြစ်ပါတယ်။ဒါအပြင်တခြားအမှုတစ်ခုမှာတော့တေတံအထိချမှတ်ခံရနိုင်တဲ့အခြေအနေကိုလည်းရင်ဆိုင်နေရပါတယ်။2023ခုနှစ်မှာတော့လျှို့ဝှက်ကင်မရာဗီဒီယိုဖိုင်တစ်ခုထဲမှာကင်ကွန်ဟီးယာအမေရိကန်ဒေါ်လာ2200တန်တဲ့လက်ကင်အိတ်ကိုလက်ခံနေတာကိုလည်းမြင်ခဲ့ရပါတယ်။ဒီအမှုကြောင့်ယွန်ဆော့ရွယ်ရဲ့လူလူထောက်ခံမှုဟာပုံမကျဆင်းသွားခဲ့ပြီး2024ခုနှစ်အထွေထွေရွေးကောက်ပွဲမှာသူ့ပါတီဟာအကြီးအကျယ်ရှုံးနိမ့်ရတဲ့အကြောင်းရင်းတစ်ခုဖြစ်လာခဲ့ပါတယ်။ယွန်ဆော့ရွယ်ဟာဇနီးဖြစ်သူနဲ့ပတ်သက်တဲ့စုံစမ်းစစ်ဆေးရေးဥပဒေကြမ်းတွေကိုသမ္မတအာဏာနဲ့3ကြိမ်တိုင်ပယ်ချခဲ့ပြီးနောက်ဆုံးအကြိမ်ပယ်ချပြီးတပတ်အကြာမှာတော့စစ်အုပ်ချုပ်ရေးကြီးညာခဲ့တာလည်းဖြစ်ပါတယ်။ကင်ကွန်ဟီကိုထောင်ဒဏ်ချမှတ်လိုက်တာဟာရခိုင်ဝန်ကြီးချုပ်ဟန်ဒတ်ဆူကိုယွန်ဆော့ရွယ်ရဲ့စစ်အုပ်ချုပ်ရေးကိုကူညီပံ့ပိုးခဲ့တယ်ဆိုတဲ့အမှုနဲ့ထောင်ဒဏ်23နှစ်ချမှတ်လိုက်တဲ့တဲ့နောက်ပိုင်းဇက်တိုက်ဖြစ်ပေါ်လာတဲ့နိုင်ငံရေးအကြီးစားအမှုတွေကနောက်ဆုံးတစ်ခုလည်းဖြစ်ပါတယ်ရှင်။ဟုတ်ကဲ့ပါရှင်။ဒါကတော့ရန်ကုန်ခေတ်ရဲ့မနက်ခေတ်သတင်းတွေကိုတင်ဆက်ပေးရပါကြည့်ရှုပေးရတဲ့ကျေးဇူးတင်ပါတယ်ရှင်။ကျွန်မများပါ။